ရခိုင်မှာမူအဆမပြေရောတွင်ပရိကီရီကရီဆိုဂရောင်းတူလောင်ထားရီဝင်းစာစပါတီပြာစီခါရီပိုင်းစိုက်ပြူပိတာစပါခွန်အများပရာဆိုလီပြာစီခါရီလိုလီယာစိုက်ပြူရီလူဒီကပရောပါရီရခိုင်ပရိအတွန်ကတောင်ကုန်းသင်တွေဂွာအန်မေဘုံမရာဦးကြောက်တော့ပုံနာကျွန်းနဲ့စိုက်တွေစရီမရူးနေအများပရောမှာပရိခါရီဇူလိုင်လစတုတ္တအပတ်ကမူအဆမပြေရောတွင်ပရိကီမရီနီဘိုက်ဒေတာတီမှာမရိုက်ရီတီရှောက်ရီတီဝန်ရောက်ပြီးကလူနေကျော်တီနဲ့လေယာဆိုင်ကောင်းအမြော်ပရရီနိုင်မရုတ်ခပါရီလာရှိမှာရီပရန်ကြာလောက်ကလေးရီကီခါရီအတော်နဲ့လူနေအင်တီပြစီစော်ဝန်စာအဖရိုက်တူလောက်ထားရီဆန်စဘပြစီစော်ဒီဂရောင်းစားတောင်းနေထိုင်ရီတီအခါခေဖိုင်နေကြရရီလိုလေးဒေတာခန်တီကပရဆူခဲ့ပါရီဒီဒီပြလာရကပန်ကြားရရှိမှာတချို့စပါခေါလိဆိုလုံးဝပြလာဟပဲတချို့အင်ဒီလေးတော့ပြစီဆိုဒီဒီရှိပါပဲနောက်ထပ်စပါတိဆိုလို့ရှိရလေတော့ပြစီလာဟပါပဲဒီမူကဒီမှာတော့ခါအီဝူစဖို့နေဘောအခါခေးတော့ခါတော့ခါဒီမှာပြစီလာဟတော့အခါခေးတည်းအများကြီးရှိပါမယ်ရေရခိုင်ပရိအတွန်ကတောင်ကုန်းသင်တွင်နဲ့အမ်ရူးနေဒီမှာရီဂရီရှင်မုန်တန်ကိုစဆိုဝါကွန်ဒီခါရာဘရီကီလူနေအင်တီနဲ့ဖုန်ကြီးကြောက်တိလေးပြစီခါရာရီပိုင်းစိုက်ပြိုပိတာစဘောပေါ်တီလေးပြစီမှုမြပရခရေလို့သိရပါရယ်ရော့ပိုက်ပြဲစိုက်တွေးကြောက်တော်မရာဦးနဲ့ပုံနာကျွန်းစရီမြို့နေဒီမှာလေးမိုးရော်သွဲမှုကောင်တောင်ကြရီစီဆောင်မှုမရိုက်ရီမရတာမှုကောင်စိုက်ပြိုပိတာစဘောခွန်တီပြစီခရရေလို့သိရပါရယ်အခုနိုင်စဘောဆိုင်ရာတီအတွက်မှာရခိုင်ကားလေယာလုပ်ငန်းလောက်ကైတူတီအနီနဲ့မြို့စဘာရှော့ပါစောစားသုံးစီဇီနွန်အစားမတဲမရမစောနဲ့အတူထွေရစရိုက်ဇီမရတာဆိုအလုံးသမားရှာပါဆိုဒီဂရောင်းလေယာလုံငန်းကိုတပိုင်တနင်္လာလောက်ကైခါရေလို့သိရပါရီအခုပိုင်အခါအခေဒီဂရောင်းကစိုက်ပြိုထရီစဘောပွန်ဒီပြစီခါရီတော့ဘဝရတီရီပူမူခါခေလာနေရီလိုလေလေယာလုံငန်းလောက်ကైသူတကပရဆိုခဲ့ပါရီအဲလုံငန်းကြီးမှာမစိုက်ပြီးစဲရတီတကောင်စိုက်ပြီးလေတကောင်ကောင်းများရင်ဟိဒရီစဘောချိန်ပြတ်ပြီးတော့ဒီနေ့ပါလဲဆိုတော့ကျွန်တော်စောရီတောက်တော့အခေခေဆိုင်တော့ဘာလို့နပူကိုကြီးဖို့အဖွဲ့စည်းရှိပါချင်းခင်လို့နေတော့ကိုကြီးပြီရှိမှာဆိုင်မဟုတ်ပါဘူးဗျာအခေခေကတော့တိုးတဲ့မှာအခေခေဒီပိုင်းနောက်ပြီးမျိုးစားအခေခေဒီမျိုးစားမရဒီတိုင်းဟိတော့ဝေလို့မရဆရာလို့မရဆိုင်ပါရခိုင်ပြည်အတွန်းကစိုက်တွေကြောက်တော်မရာဦးနဲ့ပုံနာကျွန်းစားရီမျိုးနေတီမှာစိုက်ပြိုဘိခါစားစဘခွန်ဤကားတစ်သောက်လောက်အထိပြစီလာနိုင်ရီလိုလေရခိုင်ပင်နေလုံးဆိုင်ရာတောက်သူလေသမားသမကဤတတော်နဲ့ပရန်ဂရီတာဝဲခန်းဦးအောင်ကျော်မရာကနရင်စရာတတော်ဌာနကိုပြောပါရီအခုပိုင်းစပွားဆိုင်ကအမြပရပြစီခရီတော်ရခိုင်ပြည်တော်မှာဆန်စပွားရှာပါဘရီကီဒေတာခန်ပြည်သူတီပိုဘရီကီအခါခေဖိုင်လာနရီလိုလေလေသမားတီကပြောဆိုခဲ့ပါရီရခိုင်မှာပြခရီ2023ခု၌မေလာဆီလီရာနီကတိုက်ခဲခရီမူခါမွန်တိုင်းကောင်လေလီကအမြအမရစငယ်ရီဝါရောပြစီဘရီကီစိုက်ပြိုပရိဇာစဘောပေါ်တီလေးပြစင်မှုတိရှိခရီအတော့စဘောပေါ်ရှင်မှာအထွန်းနှုံကြဆောင်းခပါရီ